Hello BB family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့စက်တင်ဘာလ2ရက်နေ့ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးပါမယ်เนาะသူတို့ကအပေါ်ရာဖားနေတာအပေါ်ရာအစင်ပြီးတာအောက်မှာဘာဖြစ်နေဆိုတာသူတို့တွေမတင်ပြဘူးဒါပေမဲ့အော်တိုဘားလက်တရနေ့ကဒီ15ရက်နေ့အထိနိုင်ငံတော်ဝန်လို့မှဒီပိုင်းနေကောက်တော့မှာဖြစ်အာနာကိုဝင်ထိန်းလိုက်တယ်အာနာထိန်းပြီးတော့အဲ့မှာသီးခံနေတဲ့စိတ်အဲ့မှာပြဿနာဖြစ်တာဒါဆိုလို့ကျွန်တော်ကအပေါ်အချောင်းတော့အိုက်ကောင်နေအဲ့တန်ချက်ကောင်ရွာရွာမှာဖောက်ထားတယ်လို့ပြောတယ်ကျွန်တော်အဲ့တော့ပြောချင်တာကတော့ရခိုင်ကောင်းဆောင်တွေကလည်းအလွန်ထက်မြက်တယ်ဗျလူပဲတွေလို့ထက်မြက်တဲ့အခါကျတော့ပုံစံကြီးအနောက်ဘက်ကိုရိမ့်နေမယ်လို့ Yes ချိန်ပြည့်နှလုံးသွင်းပြီးကဘာသူကဘာသားလူသားစိတ်ဓာတ်နဲ့လူတော့ကိုယ့်လူမျိုးလွတ်မြောက်ရေးစိတ်နဲ့တိုက်နေတဲ့ပို့အိုတွေအများကြီးရှိတယ်သူအကြောင်းနေပြီးတော့ကျွန်တော်တို့ဒီနှစ်ပေါင်းဖန်နစ်စီဗီဒီယိုစီဖြစ်နေတယ်တိုင်းပြည်အခုလိုမျိုးဖျက်ဆုံကြနေတာဟာဒီစစ်ကောင်စီအကြောင်းဖြစ်တယ်မရှိတော့ဘူးဆိုလို့ရှိရင်တော့ဒါမြန်မာနိုင်ငံငြိမ်းချမ်းရေးနဲ့တည်ငြိမ်မှုအတေချပေါက်ရလာမှာဖြစ်ပါတယ်โอเคကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်မနေ့ကမတင်ဆက်ခဲ့တဲ့ဒီသတင်းလေးတစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့မင်းအောင်လိုင်ရဲ့မိန့်ခွန်းပေါ့နော်အတိုလေးပေါ့နော်ကျွန်တော်ပြပေးခြင်းပါတယ်အဲ့ဒါဘာလဲဆိုတော့ဒီမင်းအောင်လိုင်ကအော်တိုဘာ1ရက်ကနေ15ရက်နေ့အတွင်းမှာပေါ့နော်တကောင်စင်းကောက်မယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ပြီးပြီဆိုရင်သူရွေးကောက်ပွဲတွေလုပ်မဲ့အခြေအနေတွေပါရှိပါတယ်နော်အဲ့တော့အော်တိုဘာလ1ရက်ကနေ15ရက်မှာပြုလုပ်မဲ့တကောင်စင်းရဲ့အတွက်ပေါ့နော်သူတို့အခုကလေးအစားအိမ်မှာသူတို့ပြင်ဆင်နေတဲ့ဆိုတဲ့အကြောင်းကိုဘလို့ပြောထားတဲ့ချန်ထောင်းကြည့်အောင်နော်တနေ့ဒီချင်းကောက်ယူရတဲ့လူကြီးနဲ့အိမ်အကြောင်းရတကောင်စင်းကိုဒါပေမဲ့အော်တိုဘားလက်တရနေ့ကဒီ15ရက်နေ့ထိနိုင်ငံတော်ဝန်လို့မှဒီပိုင်းနဲ့ကောက်တော့မှဖြစ်ပါတယ်တနိုင်ငံလုံးကပြီးနေရတာကိုတကောင်စင်းကကောက်ချင်သေးတယ်ဒီကနေ့ကစပြီးရည်တွက်ကြည့်ရင်တကောင်စင်းကောက်ဖို့လုပ်ငန်းစတင်ဖို့ရက်ပေါင်း30ပဲလိုပါတော့တယ်အော်တိုဘားတရစပါဘူးเนาะသူတို့တကောင်စင်းဆိုတာကတော့လူကြီးဆန်အကြောင်းအရာအစည်းအဝေးလူမျိုးရေးအကြောင်းအရာတွေကိုတနိုင်ငံလုံးပြည်ကြီးလုပ်ငန်းဟာအလွန်ကျဲ့ပြန့်ပြီးလုပ်ငန်းပမာဏကြီးမားရုံတမကငွေကြေးကုန်ကြလဲတော်တော်များပါတယ်ကမ္ဘာနိုင်ငံအများစုမှာစနစ်လင်တစ်ချိန်သာကောက်ဥတာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်သူတို့သာလုပ်ငန်းတွေမှာလဲသကောင်စင်းကရရှိလာတဲ့အချက်လက်တွေကိုလေ့လာဆန်းသစ်အသွေးမြူနံမှာဖြစ်လို့နိုင်ငံတော်တွေများစွာကဲဒါတော့သူပြီးတော့ဒီလောက်ပဲပေါ့နော်ဆိုတော့အရှိကြီးပဲပြောထားပါဘူးနော်အဲ့တော့သကောင်စင်းဆိုတော့ရှင်းရှင်းလေးပါမယ်နော်တို့မျိုးတွေတိန့်ခံမှာကြောက်လို့တကောင်စင်းဥပဒေတွေရှောက်ထုတ်နေတာပါနော်အော်တိုဘာ1ရက်နေ့ကနေအော်တိုဘာ15ရက်နေ့အတွင်းမှာကောက်မယ်ဆိုတော့ဒီရပိုင်းလေးတွေကျွန်တော်သတိအသွာလာလေးသတိထားဖို့လိုပါတယ်နော်ကဲနောက်တစ်ပုဒ်ကတော့သူ့ရဲ့ဆရာကြီး950ဆရာတော်ကိုဖဲ့ထားတဲ့ဗီဒီယိုလေးပေါ့နော်ပောက်ကူတော့ဘယ်လိုမျိုးကြည်ကွဲနေလဲဆိုတော့အခုရောကလူတွေဒီခံရတော့မယ်တဲ့ဘုံကြီးကျောင်းထဲမှာအကုန်ပိတ်မိနေပြီတဲ့ဗျာတဲ့အင်းကြီးကောင်းရွာတုန်းကတော့အော်ပေးလိုက်ကြတာလိုင်းပေါ်မှာမမြင်ချင်မှာဆိုကျုပ်ရွာဟာကြဗမေကူဟာမှာတဲ့မော်ပြီးကြတော့အခုအကုန်သေးကြရတော့မယ်တဲ့။ကြာကျုပ်ပါဆဲတဘောဗျာနော်။တော်တော်ကြီးကိုခင်ဗျားတော့အော်ပေးခြင်းဆိုပဲ၊ဂူညီပေးခြင်းဆိုပဲကိုတော်တော်ကောင်းတာပဲနော်။အထားပါ။အဲ့တော့ပြောချင်တာကမတော်လာရတဲ့သခိုင်းတိုင်းရွှေဘုခရိုင်ခင်ဦးမြို့နယ်။ခင်ဦးမြို့နယ်ဆိုတာက950ဆရာတော်တို့နဲ့ဒါအနည်းဆုံးနေရာတွေ950ဆရာတော်တွေ။950ဆရာတော်တွေ။950ဆရာတော်တို့ဒီအကူညီတောင်းလေဗျာ။950ဆရာမဒုံးနေလဲရှိတယ်အကုန်လုံးရှိတယ်ကျုပ်တို့မှဘာမှမရှိဘူးဗျာ။ကျုပ်တို့မှဒီပဇက်စပီကတစ်ခုပဲရှိတယ်။နော်အဲ့950ဆရာတော်ဖုန်းနံပါတ်လဲခင်ဗျားတို့ဦးစဉ်ပေးလိုက်တာပဲနော်ခင်ဗျားတို့ကအခုမှခံရတာပါသူတို့ပေါ့မြန်မာဆိုရင်အစာအတွက်ပါခံနေရတယ်အစာအတွက်ပါဘယ်လူကြီးရမှလာလုံးမပေးဘူးဘယ်လူကြီးရမှချပြီးတော့လဲတာဝန်ယူအထက်ကအောက်ကကောင်နေရတယ်ဖုန်းကြီးမို့ကြောင့်ငါးခိုင်းတော့လောက်လိုက်ချင်းနေကျုပ်တို့ဟုတ်လားဟိုပခုတ်ကူကလမ်းသတ်မမူကြီးလမ်းသတ်တမမူကြီးကလှုပ်ဆောင်နေပါ යි အဲ့တစ်ခေါက်တစ်ခုဒီနာတရက်ကံတို့တစ်ခွားတရက်ခွားရွာပေါ့နော်အဲ့ဒီရွာမှာဆိုလို့ချင်းအခုကူတက်မှတရားတင်မှဆိုလို့ကြည့်တာတိတ်တထောင်မိုးလောက်တော့ရှိရတယ်ကဲဘယ်သူကပို့ပြီးတယ်လဲသူတို့ကအပေါ်ရာဖားနေတာအပေါ်ရာအစင်ပြီးတာအောက်မှာဘာဖြစ်နေဆိုတာသူတို့တွေမတင်ပြဘူးအမှန်တရားကိုမတင်ပြကြဘူးသူတို့ခေါ်ကူမှလို့လဲဒီတိုင်းပဲပတ္တသ24မှာကဲပေါ့ကူတော့ခြေခွဲနေပေါ့နော်ဟိုဟာကိုမိုက်ကယ်ပြောတယ်လို့ဆိုတော့မပြောဘူးပဲစုပ်ကြပါနော်ဒါပဲရှိတော့တာခေနောက်တစ်ပုတ်အနေနဲ့ပေါ့နော်ဘောမမောင်ပြောထားတဲ့ဗီဒီယိုလေးတစ်ချက်ကြည့်အောင်နော် LED တွေတဲ့ဒီမဲခိုးတော့ကဒီအာနာမသိမ့်မဲနဲ့ထားလိုက်ရမှာပေါ့နော်အခုတော့တော်တော်လေးကိုနောက်နှရရတဲ့အခြေအနေရှိနေတယ်ပေါ့နော်သူတို့အာနာသိမ့်လိုက်လို့တိုင်းပြည်ဒီလောက်ထိဖြစ်သွားတယ်ဆိုတဲ့အကြောင်းကိုဘယ်လိုပြောထားလဲတစ်ချက်ကြည့်အောင်နော်တောက်ချင်းစီကိုမကကွင်းနိုင်တာပဲရှိပါတယ်ပြည်သူတွေငတ်နေပြီကိုမမအောင်ဟုတ်တယ်အဲ့တော့ပြည်သူတွေငတ်နေတာလည်းကျွန်တော်သိပါတယ်နော်အဲ့တော့ဒီလိုမျိုးအခုလိုမျိုးအခြေအနေမှာဒေါ်လာဈေးတွေတက်စီတွေတန်းစီရဟလာကုန်စည်နှုန်းတွေကြီးနှုန်းဆုပ်ပြတ်တဲ့နိုင်ငံဆုပ်ပြတ်တဲ့နေတာကဥမဲအွန်လိုင်းအပြစ်လားဆိုတဲ့အခါဥမဲအွန်လိုင်းအပြစ်ကတခုပဲရှိတယ်အဲ့ဒါပါလဲဆိုတော့
အာနာကိုဝင်ထိန်လိုက်တာသူပြဿနာပဲနော်အာနာကိုထိန်တာလဲအဲ့လောက်ထိတော့အပြစ်မကြီးသေးဘူးကဲကဲကဲဘောမှာမှတီးခံတက်လွန်တော့တီးခံတက်ရင်စောစောစီးစီးမဲခိုးမဲလိန်နေရဗျာတီးခံလိုက်ဗျာနော်ဟိုဘာမှဖြစ်တာစရာကြောင်းပြမဲခိုးမဲလိန်တာအဲ့တို့ဥမာဖြစ်လိန်မိတ်စီပေါ့ဗျာဥမင်းလင်းပြောမယ်ဆိုဟာတီးခံတက်နေရအဲ့ထက်တီးခံလိုက်ပေါ့မဟုတ်ဘူးသူကအဲ့မှာကျတော့တီးမခံဘူးအာနာကိုဝင်ထိန်လိုက်တယ်အာနာထိန်ပြီးတော့အဲ့မှာတီးခံနေတဲ့စိတ်အဲ့မှာပြဿနာဖြစ်တာပဲအဲ့ဆိုကြင်နာကမတီးခံတဲ့နေနေရာမှာသွားတီးခံပြီးတော့တီးခံတဲ့နေနေရာမတီးခံဘူးဗျာနော်အဲ့တော့မြန်မာနိုင်ငံကိုဒီလောက်ထိဗျာနော်ဒေါ်လာဈေးတွေတော်တော်တီးခံတာဈေးတော့နေပေါက်ကြရဖြစ်အောင် NUG နဲ့ PDF နဲ့ပေါင်းပြီးဒုက္ခပေးနေတာတွေပေါက်ကြရတယ်နော်ပေါက်ကြရတယ်မင်းဘောမမရှိလဲကောင်းကောင်းမှရှောက်ပြောမယ်နဲ့ချစ်ကြော်လိုက်ဒေါ်လာတွေပိတ်မိနေမှုဒါတွေအားလုံးကြောင့်ဒေါ်လာတွေရှားပါလာတယ်ဒေါ်လာတွေရှားပါတော့စစ်တပ်ကစီဥမာပြည့်ထုတ်မရောနိုင်ဘူးထုတ်မရောနိုင်တော့ဒုက္ခတွေရောက်တယ်အဲ့တော့ဒီတော်လိုင်းရေးကခင်ဗျားတို့မျက်နေပြီးဟေ့ဆိုရင်တော်လိုင်းအားပေးထောက်ခံတယ်သူပြောကျင်တယ်မျက်နေပြီးသာခံလိုက်တနာဘူးဘာကြောင့်လဲဆိုရင်ခင်ဗျားတို့စိုက်တဲ့အပင်ကတီးတဲ့အတီးကိုခင်ဗျားတို့ကိုယ်တိုင်ပြန်ခူးရမှာပဲလို့ပြောကျင်တယ်နော်ဒီအစိမ်းဒီဘောမအဖွဲ့တွေပေါ့နော်ဘောကမှသေးတယ်ငှက်ကငှက်သေးဘာမှလည်းမရသေးဘူးအဲ့တော့ဘောကဆက်မနေသေးတယ်ဘောမလို့ဟိုတခုခုအကျိုးထူးရလေဆိုတော်သေးတယ်ပေါ့နော်ဟိုပြူစောထီလို့ပေါ့ရွာဒီမှာထမင်းငှက်ခံပြင်းဆက်တိုက်သေးလာစားမရဘူးဒါမျိုးဘောမှပြီးတော့ငက်ပြက်နေတာတနာဖို့ပူကောင်းပါရဲ့နော်ဘောမှဇော်ဖို့ကဘာပြောထားလဲဆိုဟိုတလောက်က PDF တွေကတန်ချက်ကကားနဲ့တက်လာပါပြီဆိုရင်သူပြောတော့တော်တော်ကြွကြွရွံ့ရွံ့ပြောထားတဲ့ဟာပေါ့နော်အခုကြောက်တယ်ဒီ PDF တွေတန်ချက်ကကားကိုဖွက်ထားတယ်ဆိုရင်မှဘယ်လိုမျိုးပြောင်းလင်းပြောင်းစားလုပ်ထားလဲတစ်ချက်သွားကြည့်လာနော်ကျွန်တော်တို့ကျွန်တော်ပြောတယ်ဝင်းနေကတန်ချက်ကားတွေနဲ့တက်လာတယ်လို့ PDF တွေလာတယ်လို့ဒါပေမဲ့တတိယရင်းမြစ်ကအဲ့တန်ချက်ကားကိုနော်ရွာတေရွာမှာဖွက်လိုက်တယ်ကျွန်တော်ပြောတဲ့တရင်ကပေါက်ထွက်သွားတော့ချားတော့ချားတော့အဲ့ကောင်နေအဲ့တန်ချက်ကောင်ရွာမှာဖွက်ထားတယ်လို့ပြောတယ်ကျွန်တော်ဒီနေ့အဲ့ဥစ္စာကိုဘေးရွာသူပြောလို့တန်ချက်ကောင်တော့ဖွက်လိုက်ရတယ်ဆိုတော့အစင်ပေါ့တော်တော်လေးကိုသူကတရင်နေသားခိုင်လုံးနေတယ်ပေါ့ဟိုမှာဖွက်ထားတယ်ဆိုတာကကျွန်တော်ပြန်ကြည့်ပြီးတော့ကျွန်တော်ပြန်ပြောပြီးမယ်အခုတော့စင်နာရောထိုးနေပြီပေါ့နော် Okay ကျွန်တော်နောက်ထပ်ပေါ့နော်တကယ်ပဲပေါ့နော်ရဲစိရဲမှအပြည့်နေပါတော့ PDF တင်တဲ့သားတွေကိုမင်းကွန်ပြောနေတယ်ဘုရင်မျိုးစင်ပြီးတော့အတော်လေးချက်လောက်သွားကြည့်လာနော်ပြဖို့ကြိုးစားကြဖို့လိုလိမ့်မယ်အဲ့တော့ Confederate Federal ဒါတွေကတော့နိုင်ငံရေးစုဖွဲ့နဲ့ပြည်သူလူထုရဲ့သဘောထားပေါ်မူတည်ပြီးတော့ဤသည်စုဖွဲ့မှုပဲဖြစ်လာပါစေတို့ပြည်တော်စုဟာဖြစ်တည်နေတဲ့တဘာဝရေမြေတောတောင်အခြေအနေတွေအရကွဲထွက်စိတ်ပိုင်းတချမ်းစီဖြစ်သွားစရာအကြောင်းမရှိဘူးအားလုံးကဒီအိန္ဒိယသမုဒ္ဒရာကပ်ပလီပြည်လဲပြင်ကမ်းခြေမှာနေပြီးတော့ဟိမဝနာတောင်တန်းကြီးရဲ့အစွန်အချင်းပြင်းတဲ့အဆက်ကဆင်းလာတဲ့တောင်တန်းကြီးဈာကနေရခိုင်ရိုးမအခိုးရိုးမရှမ်းရိုးမရိုးမကြီးတွေသုံးခုဈာတွေကသာဝစီစီးစင်းနေတဲ့ရေချိုမြကြီးတွေအလဲမှာအားလုံးဟာပျော်ရွှင်ငြိမ်းချမ်းစွာနဲ့အတူတကွဆက်နေသွားကြရမယ့်ပြည်တော်စုသားတွေပဲဖြစ်တယ်။တွားသူကချင်းတောင်တန်းမှာပဲမွေးလာမွေးလာရခိုင်အရခပြည်ပင်လယ်ကမ်းစပ်ကပဲမွေးလာမွေးလာအိုးကော်တော်ဘိတ်တဝဲပင်လယ်ကပဲမွေးလာမွေးလာဒီဒရီနီတောင်တန်းရှမ်းတောင်တန်းတွေကပဲမွေးလာမွေးလာတို့ဟာပြည်တော်စုသားတွေဖြစ်တယ်ဆိုတဲ့စိတ်ကို yes ချိန်ပြည့်နှလုံးသွင်းပြီးကဘာသူကဘာသားလူသားစိတ်ဓာတ်နဲ့လူခွင့်ရေးတွေအပြည့်အဝကာကွယ်ဆောက်ရှောက်ပြီးတခြားကဘာနိုင်ငံကြီးတွေမှာဒီမိုကရေစီကျင့်သုံးတဲ့နိုင်ငံကြီးတွေမှာအေးချမ်းပျော်ရွှင်ပူလုံတာယာငင်းချမ်းတဲ့လူသားတွေနဲ့တန်းတူမတော်ပြည်တော်စုနိုင်ငံသားအားလုံးလည်းနေခွင့်ရှိကိုရှိရမယ်ဆိုတဲ့ယုံကြည်ချက်နဲ့ရအောင်တည်ဆောက်ကြပါလိမ့်မယ်အဲ့တော့ရဲဘော်တို့စိတ်ထဲမှာဖက်စစ်ကြံဖက်အာဏာရှင်စနစ်ကိုမုန်းလို့ချိန်မုန်းနေတာမဟုတ်ဘူးငါတို့ရဲ့လူခွင့်ရေးတွေငါတို့ရဲ့နောင်လာမယ့်မျိုးဆက်တည်တည်လက်ထက်မှာရရှိတည်ဆောက်ပေးရမယ်စနစ်တစ်တစ်ခုအတွက်ငါတို့ဘဝခံတော်ပေးဆက်ပြီးဖက်စစ်ကြံဖက်ဝါဒကျင့်သုံးလို့သူတည်ဆောက်လို့သူကာကွယ်လို့သူတိုင်းပြည်ရဲ့အနာဂတ်ကိုဖျက်ဆီးလို့သူတွေကိုမတတ်တာလို့ချိန်မုန်းသုံးတင်နေရလို့သဘောပိုက်ပြီးစစ်မြေပြင်မှာပြပြသသာချိန်မုန်းမှာကဲဒါကဘုန်းကြီးမျိုးစင်မျိုးဖြစ်ပါရဲ့နော်ပြပြသသာကိုချိန်မုန်းဖို့မင်းကပြောနေဖြစ်ပါနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะအလုံးသိတဲ့အတိုင်းပဲဒီမြန်မာပြည်ရဲ့ဒီပြည်ရင်းကြီးမှာတော့ဒီဘောမဘက်ကပါเนาะအမျိုးမျိုးလက်တိုက်နေတာပါเนาะအခုဆိုရင် online မှာသတိထားမိတာတခုဘာလဲဆိုတော့ဘာသာရေးနဲ့လက်ပြီးတိုက်နေတဲ့ကိစ္စလေးပေါ်လာတယ်ပေါ့เนาะအဲ့တော့ဘာသာရေးနဲ့ပတ်သက်ပြီးတော့ပြောမဆိုမလေးတွေရှိလာပြီဆိုတော့အဲ့ဒါကြီးကိုသူတို့ကယူပြီးမှ attention ယူပြီးမှတော်တော်ကြီးကိုအင်းနဲ့အားနဲ့ဖဲ့နေတာပေါ့เนาะအင်းနဲ့အားနဲ့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့သူတို့တွေးခွဲတဲ့စကားတွေအထူးဂရုဖြစ်အောင်เนาะသူတို့ပြောနေတဲ့ကိစ္စလေးတွေတော်တော်များများတွေ့နေရပါတယ်เนาะအဲ့တော့ဘောမပုတုဘာပြောလဲတစ်ချက်လောက်ကြည့်ကြည့်အောင်เนาะရှိပါတယ်ကမ္ဘာလူကြီးရေ900ခိုင်နှုန်းထိဘာသာမဲ့တွေရှိပါတယ်သို့တော်လည်းဘာသာတိုင်းဘာသာတိုင်းအဆုံးဘာသာတိုင်းအဆုံးဘာသာတိုင်းမှာအကျိုးနဲ့အပြည့်ဆိုတာရှိတယ်
ဘာသာရေးမှာအကျိုးပြည့်ရှိတယ်ဒါကြောင့်လို့အဲ့ဒီအကျိုးပြည့်တိုင်းကိုမိမိတို့ပဲပြုတ်ခဲ့တဲ့အတိုင်းပဲမိမိတို့ကထပ်တူပြန်ခံစားရတယ်လက်ရှိပြစ်ဆုံးပံမှာရောနောက်လာမယ့်အနာဂတ်မှာရောနောက်တန်တရားအတွက်ကိုကျွန်တော်တို့ကခံစားရတာဖြစ်တယ်ဥပမာအပြင်ကျွန်တော်တို့ကဥပမာကျွန်မမုတ်ထုတ်ရေးကြီးတယ်ကျွန်မဒီမုတ်ထုတ်ကိုပဲခိုင်းတော့မုံကငါစားကျင်လိုက်တာမုံကဗဇက်ထဲကိုရောက်လာပါစေလို့ထိုင်ပြီးဆုတောင်းနေလို့ပုံပါပဲဒီမုံကိုကိုယ်တိုင်ကယူပြီးတော့မစားသေးဘူးကျွန်တော်တို့ဘိုင်းမဝပါဘူးဒါဆိုရင်ဒီလိုဗုဒ္ဓဘာသာမှာတော့ဆုတောင်းရင်းမရှိဘူးရှိပါတယ်ကျွန်တော်တို့ဗုဒ္ဓဘာသာမှာလည်းဆုတောင်းရင်းရှိဥပမာအဖြစ်ကျွန်မကမန္တလေးမှာနေတယ်ကျွန်မရန်ကုန်ကိုသွားချင်တယ်အဲ့ဒီလေကျွန်မရန်ကုန်နဲ့မန္တလေးကိုရထားလမ်းမကားလမ်းမကျွန်မဖြတ်သွားမယ်ကျွန်မကင်ဆောင်ထားတဲ့ဒီလိုခေါ်တဲ့ခရိယံခိုင်းတော်ကိုရောင်းလို့ဆိုပြီးတော့ဘာသာဥပြောင်းတဲ့မိသားစုဝင်ဆယ်စုရွာကနေနှင်ထုတ်လိုက်ပါတယ်။ကျွန်မဒီတောင်းရအောင်ပြောခဲ့မှုပါတယ်။ကိုးကွယ်ရဘာသာဥပြောင်းလို့ခရိယန်ခိုင်းတစ်ခုကနေနောက်ထပ်ဘာသာခိုင်းတစ်ခုကိုပြောင်းလို့ရွာကနေနှင်ထုတ်ပြီးအဲဦးအိမ်ချမ်းတွေတောင်းရမိတယ်။ပိုင်ဆိုင်မှုတွေအကုန်လုံးကိုထားခဲ့ရပြီးတော့အဲ့ဒီရွာလူတွေကပိုင်ဆိုင်မှုတွေအကုန်လိမ့်လို့မိမိတို့ရဲ့ကြောက်ပင်ရေးတော့ပေါ့။ကျွန်မတို့ကတော့ဘာသာရဲ့နော်ဘာသာရေးဥဆောင်နေတဲ့ဆရာတော်ရှင်ဥက္ကဋ္ဌဆွေးနွေးပြီးတော့ကြောက်ကွင်းအေးတော့ရှားပြီးဖက်ကြည့်ပါကဲဒါကတော့ကျွန်တော်အတော်လေးပြပေးတာပေါ့နော်ဘာလို့ဆိုတော့သူပြောတဲ့စကားတွေကအများသောအားဖြင့်ပြောမယ်ဆိုရင်ဒီဘာသာနှစ်ခုကိုရံဘက်ရံတိုက်ပြီးတဲ့သဘောရှိပါတယ်နော်အဲ့တော့ဘာပဲပြောသူ့ဘာသာကိုယ့်ဘာသာကိုယ့်ချင်းမှာညင်းပွားမယ့်အချိန်မဟုတ်ဘူးဆိုတာတော်လိုင်းသမားတွေအားလုံးကသိပါတယ်နော်အဲ့တော့တော်လိုင်းဘက်မှာနေတဲ့ချမ်းကတော့ဒါကတော့အားလုံးနားလည်ပေးတာဖြစ်တဲ့အတွက်ဒီကိစ္စမှာဝင်မပါဘဲနဲ့ပဲနော်အာဒီလိုဘာသာရေးနဲ့ပတ်သက်လာနေဆိုရင်ပပနဲ့နဲ့လေးနဲ့ရှောင်တေးနိုင်ကိုလိုပါရနော်အဲ့တော့ဒီကိုဘာသာဘဲဖြစ်ဘဲဘာသာဖြစ်ပြောနော်စကားပြောဆိုလေးတွေခုကာလမှာပေါ့နော်စင်ကျင်ကြမယ်ဆိုရင်နော်ဒီတော်လိုင်းမှာပြဿနာလေးပို့ပြီးနေတော့ဖြစ်ပါနော်အဲ့တော့အလုံးသိရတယ်မြေဘာသာရေးနဲ့လူမျိုးရေးဆိုတာကအထီးအခိုက်တော်တော်လေးကိုထိလေရှလေအနေထားဖြစ်တဲ့အတွက်ဒီနိုင်ငံရေးမှာတို့ဒါတွေကိုအသုံးချလာနေဆိုရင်ပြဿနာတွေကဒီတော်လိုင်းဘက်ချမ်းမာတော့မှာပေါ့နော်ဒါမျိုးတွေလက်ခံလာနေဆိုရင်ပြဿနာပိုကြီးလာတယ်ပေါ့နော်ဒီခုချိန်မှာဒီဘာသာရေးနဲ့လက်တိုက်နေတဲ့ကိစ္စတွေကိုလည်းပေါ့နော်ကျွန်တော်တို့ကတေချာလေးကိုနားလည်ပြီးပေါ့နော်ရှောင်ခွင့်နိုင်ဖို့လိုပါတယ်ဆိုတော့အကြံပြုလိုပါတယ်နော်โอเคနောက်ထပ်ဗီဒီယိုဒီပုတ်ကတော့တရုတ်နိုင်ငံဂျာယီဝမ်ဟီကတဲ့မြန်မာမှာကြော်လို့မရတဲ့စီးသုံးစီးပြောပြီးတော့အဲ့ဒီထက်မှာပီဒီစစ်ဖြစ်လို့မရဘူးဆိုတာပါတယ်ပေါ့နော်စစ်ကောင်စီကိုထိုးစစ်ဆင်တဲ့အနေနဲ့ဒီပြောချက်ချက်ကိုဘယ်လိုသဘောပေါက်လဲဆိုမှဒီရခိုင်ကဒီပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခကိုပြောထားတဲ့ခါမှာသူဖြေထားတဲ့မိကုံလေးတစ်ချက်ကြည့်လိုက်အောင်ပေါ့နော်တရုတ်တွေရဲ့မိကုံတော်ဝန်ကြီးပြောတဲ့အထက်မှာအော်အဓိကအချက်ကတော့စစ်ကောင်စီဟာဒီမြန်မာနိုင်ငံငင်းကြိုင်းရေးနဲ့တည်ငြိမ်ရေးအတွက်အဓိကကြားတဲ့အဖွဲ့အစည်းဖြစ်တယ်ပေါ့နော်အဲ့လိုပြောတာတော့ကျွန်တော်တို့လည်းတွေ့တယ်တကယ်ဆိုလို့ရှိရင်တော့စစ်ကောင်စီကဒီမြန်မာနိုင်ငံငင်းကြိုင်းရေးနဲ့တည်ငြိမ်ရေးရဖို့အတွက်ဒါမဖြစ်မနေသူမရှိမှပဲရမယ့်အဖွဲ့အစည်းဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီစစ်ကောင်စီကမြန်မာနိုင်ငံမှာအခုလက်ရှိဖြစ်နေတဲ့ပြည်တွင်းစစ်ရဲ့ဒါအဓိကဖန်တီးရှင်ဟာအကြမ်းဖက်စစ်တပ်ပဲဖြစ်တယ်သူကြောင့်နေပြီးတော့ကျွန်တော်တို့ဒီနှစ်ပေါင်းဖန်နစ်ပြည်တွင်းစစ်ဖြစ်နေတယ်တိုင်းပြည်အခုလိုမျိုးဖျက်ဆုံကျနေတာဟာဒီစစ်ကောင်စီကြောင့်ဖြစ်တယ်မရှိတော့ဘူးဆိုလို့ရှိရင်တော့ဒါမြန်မာနိုင်ငံငြိမ်းချမ်းရေးနဲ့တည်ငြိမ်မှုတေချာပေါက်ရလာမှာဖြစ်ပါတယ်စီးလုံးညီညွတ်မှုလည်းအားကောင်းလာမှာဖြစ်ပါတယ်ကဲဥခိုင်ဒုက္ခပြောရရှင်းရှင်းလေးပဲနော်စစ်ကောင်စီကဒီပြည်တွင်းစစ်ကိုဖန်တီးရှင်ပေါ့နော်သူတို့ပဲဖန်တီးတာဖြစ်ပါနော်နှစ်ပေါင်း80ကျော်ကြာအဲ့တော့သူတို့မရှိဘူးဆိုရင်လုံးလုံးငြိမ်းချမ်းပြီးသားဖြစ်ပါလေဟိုတူတ်လူရရခိုင်ကိစ္စမှာအိန္ဒိယလည်းပတ်သက်နေတယ်လေအိန္ဒိယပတ်သက်မှာဆိုလို့တရုတ်ကဟန့်နေနေနဲ့အေဟိုပလက်ဝါနေစီးပြီးရောရင်အေဟိုဝါနေစီးပြီးရောဘာလို့ခိုက်တာပဲတရားတွေကိုမဆောက်နိုင်အောင်လုပ်ခိုက်တာပဲတော့အိန္ဒိယရှေ့တိုးလို့ကိုမရဘူးတန်ပေါင်းများစွာနော်ရင်းနှီးထားတာကရတန်မြဝန်းစီမံကိန်းဆိုတာစစ်တူတွေထိအဲ့ကနေပြောအဲ့လုံးလို့မရဘူးလုံးလို့မရဘူးဘာလို့လဲဆိုတရုတ်ကအေဟိုတနည်းကူညီထောက်ပံ့ပြီးတော့ဟိုလှုပ်ထားရတူနော်အဲ့ဂျပန်လည်းဝင်လို့မရဘူးဂျပန်လည်းလုံးတာပဲဒါဝင်လို့မရဘူးနော်လုံးလို့မရဘူးအဲ့တော့ပြောချင်တာကတော့အဲရခိုင်ကောင်းဆောင်နေရာလေအလွန်ထက်မြက်တယ်ဗျလူငယ်တွေလို့ထက်မြက်တဲ့အခါကျတော့ပုံစံကြီးအနောက်ဘက်ကိုရိမ့်နေမယ်လို့ဒီလိုတော့ပြောလို့မရဘူးအဲ့အဲ့လိုလေတရုတ်ကလည်းပဲအဲ့ဟာထက်တွက်မှာပဲဘာလို့သူတို့အကျိုးစီးပွားတွေနဲ့ရခိုင်နေနဲ့ပတ်သက်နေတာတွေလည်းအများကြီးပဲရခိုင်အေအေနဲ့ပတ်သက်နေတာတွေဒါကြောင့်မလို့သူတို့အမြဲတမ်းကုဂရီပီးနေရတယ်ညတော့မို့လားဆိုတရုတ်ကျိုးစုပါကိုမတိကျစေရပါဘူးမတိကျစေရပါဘူးဆိုတော့ထပ်တလဲလဲအချိန်မှန်ရောဆိုတာဂရီပီးနေရတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကတော့ရခိုင်အမှန်တကယ်သာလွတ်မြောက်ပြီးလွတ်မြောက်သွားမယ်ဆိုလို့ရှိရင်ခင်ဗျားနိုင်ငံကြီးတွေကကြည့်ပြီးဆက်ဆံသွားမှာပဲခင်ဗျားဟိုအာဏာရတဲ့လူနဲ့တင်းအောင်ဆက်ဆံသွားမှာပဲဒါကြောင့်မလို့
တရုတ်ကဆိုရင်ပူပန်နေဆိုတာမျိုးတို့အနောက်ဘက်ကိုရခိုင်ပါသွားမယ်အေးပါသွားမယ်ဆိုတာကျွန်တော်ကတော့အဲ့ဒါကိုပုံသေးတွက်လို့တော့မရဘူးလို့ထင်တယ်အာနာရမယ်စစ်နေနေတူတာဘယ်နောက်ဆုံးအဲ့လူပဲကြည်ပေါင်းသွားမှာပါလေဒါအောင်ကျွန်တော်လည်းပဲစစ်နိုင်မှုလို့တည်းလို့ကျွန်တော် NGO ပြောနေရတာပေါ့ဗျာကဲဒါကတော့သုံးသက်ချက်ရန်ကောက်ပါเนาะအဲ့တော့အားလုံးလည်းဟိုရုံးကလေးဆက်ပြောခဲ့တယ်ပေါ့เนาะကိုဒီတာကိုကိုပိုင်အောင်နိုင်အောင်တိုက်ဆိုတဲ့ဒီသတင်းစကားလေးပေါ့เนาะအဲ့တော့အေကတော့သူ့ဒီတာကိုနိုင်ပြီးသွားပြီဆိုရင်တော့ဒီတရုတ်တွေရဲ့ထောက်ပံ့မှုတွေမဟုတ်ရင်တော့မဟုတ်တော့เนาะသူ့ရဲ့အတရုတ်ရဲ့အကျိုးစီးပွားကိုကြည့်မှတရုတ်ကလည်းဒီအေနဲ့ပေါင်းသင့်တာပေါင်းအောင်အခြေအနေမှာရှိတယ်ပေါ့เนาะအေရဲ့လှုပ်ရှားမှုတွေအေရဲ့စီးရဲဆွမ်းမကားတွေကတကယ်ပဲချီးကျူးစရာကောင်းပါเนาะအချာခင်ပါလေအေအေကဒီသူတွေတပီနဲ့တစ်ခုလုံးကိုသိမ့်ပိုက်ပြီးတော့ဗောနော်ဒီထက်ကြီးမားတဲ့အောင်မြင်မှုတွေရရှိတော့မယ်ဆိုတော့ကျွန်တော်မြင်နေရပါပြီနော်ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ဒီမှာကိုစီရဲ့ဗီဒီယိုလေးကိုတစ်ချက်လောက်ကြည့်လိုက်အောင်နော်ဘာလို့လဲဒီအကြမ်းဖက်အားပေးတဲ့လူမဖြစ်သွားအောင်ဒီအကြမ်းဖက်အားပေးတဲ့လူဖြစ်သွားရင်အခုလက်ရှိဖြစ်နေတဲ့တိုက်ပွဲတွေကြည့်လိုက်ရင်အဲ့ဒီအကြမ်းဖက်တွေအားပေးမိလို့တိုက်ပွဲဖြစ်တာအခုကျွန်တော်ရှမ်းတောင်ကြီးမြို့ဆိုလို့ရှိရင်ကျွန်တော်တို့ဒါဒီအကြမ်းဖက်အားပေးခဲ့မယ်ဆိုရင်တော့ကြည့်လဲပြက်စီးတာကြာပြီ။နော်။တိုက်ပွဲဖြစ်တဲ့နေရာဘယ်ဒေတာဖြစ်ဖြစ်ကတော့ထိခိုက်မှုရှိမှာပဲ။အဲ့တော့လက်ရှိအကြမ်းဖက်ကဘယ်သူလဲဆိုတာပဲအောက်မှာရှိတဲ့ပြည်သူတွေမှန်သွားလိမ့်မယ်။နော်။အဲ့တော့ပြောချင်တာကမင်းတို့ဒေတာအဲ့ဒီမင်းပြောတဲ့တိုက်ပွဲမဖြစ်ဘူးဆိုတဲ့ဒေတာဟာတကယ်လွတ်လပ်ရေးအမှန်ရလို့ငြိမ်းချမ်းနေတာလားစစ်ခွေးတွေလောက်တော့မြတ်ဖင်ကုန်းပေးလို့ငိမ့်နေတာလားအဲ့ဒါလေးပဲဖြစ်မင်းတို့ဒေတာအဲ့ဒီတိုက်ပွဲမဖြစ်ပါဘူးဆိုတဲ့ဒေတာစစ်ခွေးတွေအုပ်ချုပ်ထားတဲ့ဒေတာမှာလူတယောက်ရဲ့အခွင့်အရေးအပြည့်အဝရှိလားငါတိုက်တဲ့ပါတီကိုထောက်ခံမယ်ငါတိုက်တဲ့လူကိုထောက်ခံမယ်ဘယ်သူမှထိခိုက်စရာမလိုဘူးအဲ့လိုမျိုးလွတ်လွတ်လပ်လပ်ထောက်ခံပိုင်ခွင့်ရှိလားငါမကြိုက်တာကိုမကြိုက်ဘူးပြောပိုင်ခွင့်ရှိလားမှားနေတာကိုမှားတယ်လို့ပြောပိုင်ခွင့်ရှိလားအဲ့ဒါလိုလေရှိမှဒါငြိမ်းချမ်းနေတဲ့ဒေတာနောက်တစ်ခုကမင်းတို့အဲ့ဒီမင်းပြောတဲ့ data တွေမှာတစ်တက်လုံးငြိမ်းချမ်းပါမယ်လို့မင်းအဆင်ပြောနေတော့မင်းပြောတဲ့ခေါင်းဆောင်ကြီးအဆင်ရအောင်အာမခံနိုင်တာဒီနေ့သူတို့ပြောတဲ့အတိုင်းငြိမ်းခံနေငြိမ်းနေတယ်ငြိမ်းချမ်းနေတယ်ပေါ့မင်းတို့ပြောလို့ဆိုနောက်နေ့သူတို့နဲ့တစ်ခုလေးကလန်ကဆန်သွားလို့ကြည့်အမောက်ချေးနေတာဒီမှမဟုတ်တစ်တက်လုံးလှုပ်လာလဲအကျင့်ဒါလည်းမင်းတို့ခေဆက်ဆက်ဖင်ကုန်းလာတာမမှတ်သေးဘူးလားဟမ်ဒီနေ့ငိမ့်ချင်လို့ချင်းဟာငိမ့်ချင်ငိမ့်ချင်နောက်နေ့မလို့ပြဿနာပြန်ချတိုက်ပွဲဖြစ်တယ်ဟမ်မမှတ်ဘူးလားမင်းတို့မနာတတ်တာလားဘာဖြစ်လို့လဲအတလိုက်ဆန်ဖြစ်နေလို့အတိညာမရှိလို့မနာတတ်တာလားဟမ်မင်းတို့ကခိုင်းမှနေပြီးတော့မှနော်တိုက်ခန်းလေးငားလိုက်ပြီးအိမ်လေးငားလိုက်အေးစစ်စစ်နေလိုက်ပြီးခြာရုပ်ရှိတိုင်းချောက်ပြောလိုက်တိုင်းပြည်ကိုဂျင်းထဲလိုက်ပြီးလူလူဒုက္ခရောက်အမျိုးမျိုးလှုပ်လိုက်မင်းတို့ကအဲ့လောက်ပဲအဆင်ရှိတာနော်တိုင်းပြည်မှာဒုက္ခရောက်နေတာမင်းတို့ကြောင့်မင်းတို့လုံနေတော့မင်းတို့ဘုကောက်ခါလေ6ပေါ့အဲ့တော့ညီကိုချုပ်အနေနဲ့ပြောချင်တာကတော့အဲ့ဒီစီတူဆိုတဲ့ကောင်ဘာစောက်ရေးမှမပါဘူးကျွန်တော်တို့ဘုရေတာမှာဘာစောက်တောင်းမှမင်းဝင်ပါစရာအကြောင်းမရှိဘူးနော်မင်းတကယ်လို့မင်းတတ်တယ်တော်တယ်မင်းတိတယ်ဆိုလို့ချင်းဘုရေတာထဲမှာလာနေပါကျွန်တော်ကိုဆက်တွေ့ပါနော်ကျွန်တော်ကိုဆက်တွေ့ပါမင်းပါမင်းအစ်စင်ကိုငါဆက်တွေ့ရမှာဟုတ်လားမာလေမျော်လင့်နေတာလားဟုတ်လားမျော်လင့်နေတာလားလို့မင်းလူရမတွင်းထားဘူးမင်းဗီဒီယိုဖိုင်နော်ရီအက်ရှင်မလုပ်ဘဲပစ်ထားတာနောက်ဆုံးပို့အုပ်လူမျိုးတွေလာပြောွားကြီးလို့ကိုစီဒီခွေးသားကိုပြန်မပြောတော့ဘူးလားဆိုတော့လာလာပြောွားကြီးလို့ရီအက်ရှင်လုပ်ပေးတာမင်းစောင့်စင်ကိုငါဖားတယ်မင်းရှိလာပြီးတွေးရမယ်ဟုတ်လားဟိုဘက်လှည့်ပြီးဒီဘက်တိုးလာခဲ့အမှဘာလို့မလဲပြန်နေဆက်တယ်လို့ရတယ်ဒါမှမဟုတ်အဲ့ဒီတိုင်းမှာရှိတဲ့ပို့တချို့ကိုမေးပြီးတော့မှစောင့်အောင်ရှိတဲ့နေရာလာခြင်းနဲ့ဆက်တယ်လို့ရတယ်နော်ဆက်တွယ်လို့ရတယ်ကျွန်တော်နဲ့တွေ့မယ်နော်ခုနပြောပြသားနော်ခင်ဗျားတတ်မှာမှန်ကြောက်ရစ်တွေ့မယ်စကားပြောမယ်ပြီးရင်ဩရိတာထဲမှာမင်းဘာလုံနိုင်မင်းဘာလုံပေးမလဲကျွန်တော်အဲ့ဒါပဲသိချင်တယ်နော်အလုံးကျေးဇူးတင်တယ်ရန်ဟောင်းနဲ့စမ်းအောင်ပါလေမင်းကငါ့ကိုတွေ့ချင်တယ်ဆိုတော့ပါတန်းရှင်းလို့ချင်တာဟုတ်လားမလျော်မရဘူးတိလားအဲ့ဒါမမျော်မှန်းတာနဲ့မင်းကိုလူလဲလို့စိတ်ရင်းမတွင်းထားတာတိလားနော်ငါပြောဘူးအဲ့မင်းဗီဒီယိုကြကြကြပဲအပြည့်ထုတ်လို့ရစင်းစင်းလေးဟုတ်တယ်မလားအဲ့တော့အခုရှင်းပါလေနော်မင်းတို့မျိုးစစ်ခွေးဘောမှနေတဲ့အောက်တန်းသားတွေရှိတယ်လို့ပို့ဒေတာမှာနော်တကယ်ပို့လူမျိုးလွတ်မြောက်ရေးအတွက်ပို့နေတဲ့ပို့ပြည်သူတွေနေတဲ့ဒေတာပို့ပြည်သူတွေအာဏာပိုင်ရမယ်ပို့ပြည်သူတွေအလုံးစုံပိုင်ဆိုင်ရမယ်ဆိုတော့နော်ကိုလူမျိုးလွတ်မြောက်ရေးစိတ်နဲ့တိုက်နေတဲ့ပို့တွေအများကြီးရှိတယ်အဲ့တော့
မင်းတို့ကောင်မျိုးကိုအယိုးကျွေးပြီးတော့ကို့လူမျိုးချင်းချင်းပြန်ပစ်ခိုင်းတယ်စစ်ကိုရရွတ်တနတ်ရွတ်ဘာလေးထုတ်ပေးလိုက်ဖတ်မှရွာသားနေတော့ခေါ်ပြီးယူနီဖောင်းစင်ဘာအင်အားဘယ်လောက်ပြရတယ်အကောင်လုံးတည်တယ်မချက်ဘူးလားဘာဖြစ်တော့ကို့လူမျိုးချင်းချင်းပြန်လဲပြက်စီးအောင်လုပ်ကြရတာဟမ်တဖက်ရန်သူကမင်းတို့တစ်ချိန်ကလူလိုတူလိုတန်းနဲ့ဆက်ဆံခဲ့ဘူးလားအဲ့ဒါလေးပဲကြည့်ပါငါစမ်းပါဘာဖြစ်တော့လူမိုင်းအတိတ်ရရှိရတယ်လေငါတို့ဒီကောင်တွေတစ်ချိန်ကဘလုံးလုပ်ထားတာဒီကောင်တွေအင်အားပြန်တန်သွားရင်လည်းဒီကောင်တွေစောက်ကျင်ရအရင်အတိုင်းပဲပြန်လုပ်မှာပဲအရှင်းမှာခေဆက်ဆက်ဒလုံးလုပ်ခဲ့တာလေဒီကောင်တွေပဲဆိုတဲ့အတိတ်ရလေးနဲ့နာထကြစမ်းပါနော်တကာရင်လောင်းထားတဲ့ဆေးခါးလေးဝင်းချလိုက်တာနဲ့ဒီဆေးကြီးကခြုံလိုက်တာတော့မလုံနဲ့ပညာမမဲ့ကြနဲ့နော်ပညာမဲ့လို့ဒီတခါဒီကောင်တွေလက်ထဲရောက်ပြီးဟဲ့ဆိုရင်နောက်ဘယ်တော့မှအဲ့ဒီလူမျိုးလွတ်မြောက်ဖို့မလိုတော့ဘူးဟုတ်ကဲ့ဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့ဒါတောင်ကြီးမှာရှိတဲ့ဘောမတရားကိုကိုစီကလှမ်းပြီးတော့ message ပို့လိုက်တာပဲဟာပဲဖြစ်ပါရဲ့နော်ဟုတ်ကဲ့ဒီညဗီဒီယိုကတော့ဒီလောက်ပဲဖြစ်ပါရဲ့နော်အစားဆုံးကြည့်ပေးသူရဆိုင်ကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ဒီစစ်ကပ်ပေးကြီးကနေကျင်းလို့ကြပါစေခင်ဗျာ